တနင်္လာနေ့ဝေးစွာလုံးမင်္ဂလာပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဆန်စာနီကိုရဲ့တပတ်စာတဲရိုဘီဟောစင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးနာမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နေရသည်ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေစုတောင်းမြတ်တာပို့တာလိုက်ပါခင်ဗျာ။ကဲခုဆက်လက်ပြီးတော့ဆရာကြီးဆန်စာနီကိုရဟောစင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာ။2024မေလ7ရက်နေ့ရက်နေ့14ရက်နေ့တော်တွင်မှာကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လောကံမှုတွေအကျိုးပေးတဲ့အတိုင်းအတိုက်ခံတွေနောက်ဆက်တင်နေကြုံတတ်တယ်။လူပေါင်းမှဆုံးဖြတ်ချက်မှာလေတပားသူကြောင့်ကို့မှာစိတ်နောက်ဆက်ဖြစ်မယ်။စာရွက်စာတန်းငွေကြေးလက်မှတ်ရေးထိုးခြင်းတတိထားဝေလာချီးတဲ့လူပေါ်မယ်သွားမချီးနဲ့စောသွားတယ်အာမခန္ဓာတောင်းယူတော့လုံးဝမလုပ်ရဘူးဒါပြည့်အခက်ခဲတဲ့ကြုံနေကိုယ့်ရဲ့လူစံတရရွယ်ချက်အောင်မြင်တိုးတက်နေဖြစ်မယ်အဓိကရှင်းရည်ကတော့အတော်တန်စိတ်ပင်ပန်းစရာတွေရှိပြီးမှအောင်မြင်မှုကိုရနိုင်တယ်ကိုယ့်ရဲ့နေ့မှာအခက်ခဲကြတက်လန်းပေါ်မယ်ရည်မှန်းချက်တွေအောင်မြင်နိုင်တယ်ဒါပေမဲ့မတော်တဆထိခိုက်မှုတွေကိုပြုဆက်ရမယ်အသွမ်းလာနေတိုင်းစင်ကြင်ရမယ့်နေ့တစ်ခုဖြစ်တယ်။အဓိကအရှိတောင်ရက်ကိုဥတီသွားစရာနေ့ရှိတတ်တယ်။ညနေ3နာရီနဲ့4နာရီခွဲကြာအသွမ်းလာပြုဆက်ရနိုင်တယ်။ဆယ်ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုအတွက်အတော်ကိုကြိုးပေးပြီးတော့တိုးတက်တဲ့ခွင့်လမ်းပဲကိုရရှိစေနိုင်တယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလို့တာကောင်းတယ်။စတဲ့ရည်ဒီမှာငွေကြေးကန်ကောင်းမဲ့လက်ပွင့်မဲ့လိုရာပြည့်စုံမဲ့စတဲ့ရည်ကရန်တိုက်ကန်နဲ့ရှင်ပြီးတော့မဲ့စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်73ရည်နေ့လူရှိရောက်သူခီးသွားခြင်းမပြုရဘူးအရင်ရှိတတ်တယ်အနောက်တောင်ရက်ကနေရနေပေါ်လာတတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲကြရာရာသတိထားရမယ်74ရည်မှာတော့ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးတော့ကင်ခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိမယ်မေလ9ရက်10ရက်17ရက်ကောင်းစေမင်္ဂလာရက်ကောင်းရက်မြတ်တွေဖြစ်တဲ့ထူးခြားတဲ့ကံမြတ်ခြင်းနဲ့တိုးတက်ခြင်းတွေကိုကောင်းစေခြင်းဖြင့်ရရှိနိုင်တဲ့လူတွေနဲ့ဆက်ဆံတဲ့အခါမှာတပတ်တာကာလအတော်တွင်းမှာဇာသာပတိနဲ့ဗုဒ္ဓနဲ့တနင်္ဂနွေနဲ့မွေးသူတွေကောင်းကျိုးပေးတယ်။ကောက်ချာနဲ့ဗုဒ္ဓနဲ့မွေးသူများကြောင့်စိတ်နောက်ရှက်ရှိတတ်တယ်ဟုတ်သူမမမိုးလွဲရာဟုမွေးသူတွေကကိုယ်ဒုက္ခပေးတယ်မနေ့ပိုင်းမွေးသူတွေကတော့ကောင်းတဲ့ဘက်ကိုတော့ရိုက်ဒီကာလအတော်တွင်းမှာနှစ်ခုကိုကနန်းနေကြိုးပေးတယ်အဖြူစိမ့်မိကိုအပြာလို့နဲ့ဒီရောင်နေသုံးပြီလို့ရှိရာကိစ္စများဆောင်ရွက်နိုင်တယ်အညာဆိုးကင်းဖို့အတွက်အိမ်မှာရှိနေတဲ့ခဏအဟောင်းတရားဆွန့်ပြစ်လိုက်ပါအညာကင်းပြီးကောင်းခြင်းကံတွေကြတာပါကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024မေလ7ရက်နေ့ရက်နေ့14ရက်နေ့တွင်တည်ရှိနေတဲ့ကာလလုံးစုံကပါကိုလုံးတဲ့ကိစ္စတွေစင်ပြေသွားတယ်လုံးဝမဖြစ်နိုင်ဘူးလို့သူတစ်ပါးကမျိုးဖြစ်သတ်မှတ်ထားတဲ့ကိစ္စကိုလုံးရင်ဖြစ်သွားတယ်မမျော်လင့်မဲနဲ့ငွေတွေရလာနေမယ်ရည်ရွယ်မထားခြင်းမရှိဘဲနဲ့လောက်ခံလိုက်တဲ့ကိစ္စအောင်မြင်လာတယ်ဒီအချိန်ဟာကိုလို့သမျှထုံးပေါက်စေတဲ့ရက်လေးဖြစ်တော့ရက်တိုင်းရက်တိုင်းကိုရဲ့ကံကြမ္မာကိုတဆင်ပြီးတဆင်ညှင့်တယ်ဆောင်ရွက်အကျိုးပေးနိုင်ရှင်းရည်နေရတော့အထူးကောင်းတယ်လို့သမျှအစဉ်ပြေမယ်ကိုရဲ့နေအတိုက်ခံနေကြတဲ့တိုးတက်မယ်ရန်နောက်ဆက်နေကြတဲ့အောင်မြင်မှုကိုရှာရမယ်အထူးကမနေ့ခုနှစ်နိုင်ခွဲနဲ့9နိုင်တွေသွားလာကြည့်ဆိုင်အရှိတောင်ရက်ကိုသွားစရာနေရာရှိတယ်။ဆယ်ရက်နေ့မှာအလုံးစုံကောင်းသောနေထားငွေကြေးကလက်လာပစီးပွားရေးရဥစ္စာဒဏဖိပြိုးမှု7ရက်နေ့ရှင်ပြိုင်မှုအမြင်ချင်းဘုံကတိုးတက်ခြင်းနဲ့ဒပြိုင်တဲ့တဲ့တစ်ခုလည်းမကတဲ့တို့ကိုလောကနိုင်ခြင်း7ရက်နေ့အခြေနေဇိုးတို့ကိုကောက်အောင်လုပ်နိုင်ခြင်းအရဝင်းနဲ့ဆက်သွယ်ခြင်းနဲ့ဘုံကတိုးတက်ခြင်းနဲ့ကြုံမယ်။7ရက်နေ့လူယုံဒုက္ခပေးမယ်လူလိန်လူကောက်တွေ့တတ်တယ်အနောက်တောင်ရက်ကသွားစရာနေရာတွေရှိတတ်တယ်။မနေ့9နိုင်နဲ့10နိုင်ခွဲကြသွားလာနေတဲ့ကျူဆက်ရမယ်။14ရက်နေ့မှာပေါ်လာတဲ့ခွေးရည်တွေဟာကိုယ့်အတွက်ထူးချိုးပေးမယ်။မထင်မှန်ပဲလို့လိုက်တဲ့ကိစ္စတွေကနေထူးခြားတဲ့အောင်မြင်မှုတွေကိုဖန်တီး
ရရှိသွားလိမ့်မယ်ကျသာပတိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးပြီးတော့တနည်းလာနေတောက်ကြနေမွေးသူတွေကိုဒုက္ခပေးမယ်၃၅ကိုကနန်းနေကျိုးပေးတယ်အပြာရောင်ပန်းရောင်နုံးနေအောင်တို့ကိုဝင့်စင်သုံးဆွဲပြီးတော့အလိုရှိရာပြည့်စုံနိုင်ပါတယ်ဒီကာလအတွင်းမေလ9ရက်10ရက်17ရက်အဲ့ဒီရက်တွေမှာခေါင်းစင်းခေါင်းဆော်ပြုပါကြတဲ့ရက်မှာရွေးပြီးတော့လုပ်ပါဒီရန်ကင်းချင်းကံကောင်းချင်းနဲ့အောင်မြင်ချင်းတွေမလွဲတည်ကြပါရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ဘုဒ္ဓနဲ့ဘွေသူအားလုံးမင်္ဂလာပါမေလ10ရက်ကနေ14ရက်နေ့တော်တွင်ဟာကံကြမ္မာကြောင့်ကောင်းသောကံနဲ့ငွေကြေးကံခွင်လန်းနေပေါ်ပေါက်ပြီးတော့ရှင်ပြန်မှုမှာမြောင်မြင်ချင်းနဲ့ဘဝခြေနေမြန်မာတိုးတက်ခြင်းကိုကြောက်အလူမင်္ဂလာကိစ္စတွေပေါ်ဝင်ပတ်သက်ရတဲ့အခက်ခဲတွေကြားတဲ့ကထိုးပေါ်ပြီးတိုးတက်မှုတွေရတယ်မဖြစ်နိုင်တဲ့ကိစ္စတွေကိုဖြစ်လာတဲ့အင်မတန်စိတ်ညစ်စရာကောင်းတဲ့အကြောင်းအရာတွေကြားတဲ့ကနိုးထပြီးကောင်းခြင်းကံကြမ္မာတွေကျွမ်းမှုနေတဲ့ကာလတစ်ခုကိုရောက်လာမယ်ရှင်းရနေရတော့ရာရာစင်ပြေခြင်းတိုးတက်ခြင်းတွေရှိကိုယ့်ရဲ့နေမတော်တဆနဲ့သတိထားရမယ်ရှိတောင်ရက်ကိုဥတည်သွားစရာနေရှိတတ်တယ်ရေကားမောင်းနေမှုပြုဆိုင်ရမယ်မနေ့ခရနိုင်ခွဲနဲ့ကိုးနိုင်တွေ့သွားတာပြုဆိုင်ဆယ်ရက်နေ့ကတော့အလုံးစုံကံကောင်းခြင်းစင်ပြေခြင်းနဲ့လူရပြည့်စုံခြင်းရပိုင်ခွင့်တို့ပြန်ရခြင်းကြောင့်ဆက်တရက်နေ့မှာရင်းနှီးသူများနဲ့စကားများတဲ့အတိုက်ခံဖြစ်တတ်တယ်အတိုက်ခံကြတဲ့ကိုလို့ထင်တဲ့လမ်းကြောင်းကိုလုပ်သွားနိုင်မယ်ပြီးလဲအောင်မြင်သွားမှာပါဆက်တရက်နေ့မှာတော့မိကောင်းဆွေကောင်းထောက်ကူရမယ်ကိုလို့သမျှပြောသမျှစင်ပြေမှုအောင်မြင်မှုရှိဆက်သုံးရက်နေ့မှာရန်တိုက်ခံနေတဲ့ထိတိုက်တွေ့တတ်တယ်မတော်တဆနဲ့ကြိုးဆက်ရမယ်လူရှိရောက်တူကြည့်သွားစရာနဲ့ရှိတတ်တယ်အသွမ်းလန်နေတိုင်းထူးပြူကြိုးဆက်ရမယ်နေဖြစ်တယ်အနောက်တောင်ရောက်ကုန်တည်သွားစရာနဲ့ရှိတတ်တယ်မနေ့ကိုးနိုင်တဲ့ဆယ်နိုင်ခွဲကြည9နိုင်တဲ့ဆယ်နိုင်ခွဲကြဒီမှာအသွမ်းလန်ကြိုးဆက်ရမယ်14ရက်နေ့ကတော့အလုံးစုံကံကောင်းခြင်းရှိပဲဒါပေမဲ့စေတနာဝေဒနာဖြစ်မယ်ကိုယ်ကအကောင်းပြောရင်ပဲသူတော်ကိုအကောင်းမမြင်ဘူးကိုယ်ရန်နောက်ရှိဖြစ်တယ်တပတ်တာကာလအတော်တွင်မှာတနင်္လာနေ့ကနေတနင်္ဂနွေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့ကျားသပတိနေ့တောက်ကြနေ့မွေးသူတွေနဲ့အထူးပဲကပြဿနာလေးတွေထိတဲ့ရင်ဆိုင်ရတဲ့တဲ့မောင်းခုကိုကနန်းနေ့အကျိုးပေးတယ်အပြာရင်ရောင်နဲ့ရောင်နဲ့ပြောင်တွေကိုသုံးဆွဲနိုင်ပါလေကောင်းခြင်းကံကြမ္မာများထင်ရှားစွာရဖို့အတွက်နေနီးပါးမှာရှိတဲ့တဲ့ရွယ်ကြီးရသူတို့ကိုစေဝနာအတူဒါနပြုပေးပါကျေးဇူးတင်ပါတယ်ကြာသာပတိနေမွေးသူအားလုံးမင်္ဂလာပါ2024လေလ10ရက်ကတည်းက14ရက်နေ့အတော်တွင်မှာစိတ်ချမ်းသာမယ်လူရပြည့်စုံမယ်ဘဝတိုးကဲမယ်ကံမြင်မားမယ်ဥတည်ချက်ဖြစ်ဖြစ်အောင်ပြင်မယ်လူမျိုးခွဲချိုးပြင်မယ်လူရဲ့သူများစမ်းပွင့်မယ်စူပေါင်းတွဲဖက်လုပ်တဲ့ဒုတိယပြည်အထူးတည်းကောင်းသောနေထိုင်နဲ့တိုးတက်တဲ့ခြေလေးတွေဘက်ကိုဥတည်ရဖြစ်ရတဲ့ကံမြမတဲ့ဒေတာတွေကိုရရှိနိုင်တယ်။ရှင်းရနေမှာစိတ်ချမ်းသာစရာတွေကျုံတယ်၊ရရရှိပြည်။ကိုယ့်ရဲ့ဒီမှာအတိုက်ခံကြရတဲ့ပြဿနာရမယ်။အရှိတောင်ရက်ကရံပေါ်တတ်တယ်၊ပြဿနာကြီးဖြစ်တတ်တယ်။အဲ့ဒီမှာမနေ့ခွန်နိုင်ခွဲနဲ့ကိုယ်နိုင်တွေအသွာလာပြီးရှိရမယ်။ရှင်းရနေမှာစိတ်ချမ်းသာစရာတွေကျုံတယ်ကိုယ့်ရဲ့နေရာတိုက်ခံနေရှိမယ်ဒီလိုနှစ်ရက်ဖြစ်နေရမှာ10ရက်နေရောက်ရင်အဲ့ဒီ10ရက်9ရက်ကအိစရိနဲ့လုံးဝမတူတဲ့ပြောင်းလဲချက်ကြီးတခုဘဝတည်းကိုဖြတ်သန်းလာတယ်တခါမှမလုပ်ဘူးလေလုပ်တယ်တော့အဲ့နေရာအတိတ်နဲ့လုံးဝမတူတဲ့နေ့တခုကိုစတင်လာတာအထူးထူးကြတယ်17ရက်နေ့မှာပေါ်လာတဲ့ခွေရည်တွေလက်တွေ့သုံးချတို့ရာပြည့်စုံနေတယ်10ရက်နေ့ချက်ချင်းဆုံးပြတ်ပြီးရှေ့တော့ပါ17ရက်နေ့အတိုက်ခံနေကြတဲ့တိုးတက်မယ်မတော်တဆနေကိုကြိုးစားရမယ်အနောက်တောင်ရောက်ကုန်တည်သွားစဉ်ကြီးဖြစ်တတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲကြကြိုးစားရမယ်14ရက်နေ့မှာခွင်းရင်းနှမျိုးတစ်ပြိုင်တည်းထဲကျုံမယ်အလုံးစုံကောင်းသောကံကျုံမယ်15ရက်နေ့ကတော့သာမန်နဲ့မတူတဲ့အပြောင်းလဲတွေနဲ့တိုးတက်မှုတွေကိုဖန်တီးဖို့နေထားကျုံမယ်ဒီကံလာဟာဆက်တိုက်ကြည့်ထူးခြားတဲ့ဖြစ်ရတဲ့သွမ်းမှုနေတာကိုတွေ့ရတယ်ဒီကာလအတော်တွင်းမှာတနင်္လာတောက်ကြရင်ကနေမွေးသူတွေချိုးပြီးတယ်ကြာသာပတိစနေမွေးသူတွေကိုဒုက္ခပေးတယ်ကို
နှစ်ခုခုကနန်းနေအကျိုးပေးတယ်အပြာရောင်မိခိုးရောင်လို့နှစ်ရောင်နေအကျိုးပေးတယ်ပန်းရောင်နှင်းစီပွင့်သုံးပွင့်ဘုရားကတ်လို့ပြီးတို့ရဆူတောင်းပါကိုယ့်ရဲ့နေ့ဆယ်ရဲ့နေ့ဆက်တရဲ့နေ့ဒီမှာခေါင်းစည်းကောင်းစွာပြုလိုက်ပါထူးခြားပါယေရှုတော်အကြံဉာဏ်ဝေသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ7ရက်နေ့ကစနေနေ့တော်တော်ကာလဟာကောင်းသောပြန်ဘဝတိုးတက်မှုနဲ့ဆင်ပြေမှုတွေရရှိချက်ချင်းဆုံးဖြတ်ပြီးလုပ်တဲ့ခြင်းကြိုးပြီးမှုဉာဏ်နဲ့ရှင်းပြီးတော့အခုမတော်ဆန့်နေပြည့်စက်နေအပစ္စည်းပြည့်စည်းပြောက်ချာများတဲ့ဆင်းရဲနေရအတိုက်ခံတဲ့ခြင်းဒီမှာဆင်ပြေတယ်ကိုယ့်ရဲ့နေမှာပေါ်လာတဲ့ခရီးတွေကိုလည်းတွေ့ကြုံချပြီးတဝတ်တန်ရတယ်လေရှင်းပြောင်းရကုန်ပြီးသွားစေလို့ရှိတဲ့ရှင်းတော်ရကန်တွေဒီကံပြဿနာတွေဖြစ်တတ်တယ်ဘယ်နဲ့ခုနိုင်ခွဲနဲ့ကိုယ်နိုင်ကြအသွာလာပြည့်စင်မယ်ဆယ်ရဲ့နေမှာအရာရာစင်ပြေသောကံတွေတွတ်တဲ့ချင်းကံတွေရှိတယ်ဆယ်တရဲ့နေမှာရပံခွေပြန်ရမယ်ဝေးချေးကံကောင်းမယ်ဘဝတွတ်တဲ့မယ်ဆယ်ရဲ့နေမှာလူမျိုးခွဲအချိုးပေးမယ်အရာဝင်းနဲ့ဆက်ဆက်အချိုးပေးမှုကံကောင်းစတော်ရည်ရဝေကြီးကကောင်းခြင်းနဲ့လက်ဖွင့်ခြင်းရှိမယ်။အနောက်တောင်ရက်ကရံပေါ်တဲ့တင်လူလေးယောက်တူသွားခြင်းရှောင်ပေးပါ။မနေ့9နိုင်နဲ့10နိုင်ခွဲတွင်သွားလာပြီးဆက်မယ်။14ရက်နေ့မှာထူးခြားတဲ့ကံကောင်းခြင်းတွေကြုံမယ်။မနေ့10နိုင်နဲ့14ရက်နေ့10နိုင်48ကြာနေ့10နိုင်12မိနစ်ကနေညနေ3နိုင်36ကြာတွေပေါ်လာတဲ့ခရီးတွေကကိုယ့်ရဲ့ကံကြမ္မာဒုစရတရားပြောင်းလဲခြင်းကိုဖန်တီးဖြစ်သွားနိုင်မယ်။ဒီတပတ်တာကာလအတော်တွေမှာတနေ့တွေနေတောက်ကြနေစနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနေ့လာနေဇာတာပတိနေ့မွေးသူတွေဒုက္ခပေးတယ်နှစ်ခုကုက္ကနံကျိုးပေးတယ်အဖြူစိမ့်မိကိုဒီရောင်တွေကိုသုံးဆွဲပြီးတိုးတက်ဖို့ရရှိနိုင်တယ်ကောင်းခြင်းတန်ကြမ္မာများရစေရန်အတွက်အဖြူရောင်ပန်းဝင်ဖျားကတ်သူပြီးတို့ရဆူတောင်းမှာဆူတောင်းပြပါကျေးဇူးတင်ပါဒီနေ့နေ့မွေးသူအားလုံးမင်္ဂလာပါ2024မေလ7ရက်ကနေ14ရက်နေ့အတွင်းမှာအခေခေအားလုံးကိုကြော်ပြီးဘဝတိုးတက်မှုရရှိမယ်ရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်ခီးကိစ္စအဆင်ပြေမယ်လူမျိုးခွဲအကျိုးပေးမယ်အပြောင်းလဲနဲ့တိုးတက်မှုကံနဲ့ဘဝရည်မှန်းချက်အောင်မြင်ခြင်းတွေကိုစနစ်တကျဖန်တီးကြိုးပမ်းနိုင်တဲ့ကာလဖြစ်တယ်ရှင်ရည်နေမှာရံတိုက်ခံနေရှင်ပြီးတော့အမယ်အခက်အခဲနဲ့ကြုံပြီးမှဆင်ပြေမယ်ကိုယ့်ရည်နေကထူးထူးခြားခြားကောင်းခြင်းနဲ့အချိုးပေးခြင်းကိုကြုံပြီးတိုးတက်တဲ့နှစ်သာရကိုကြုံမယ်ဆယ်ရည်နေမှာကိုယ့်ကိစ္စသာမကလုပ်ဖို့ကိစ္စပေါ်နေနဲ့လုပ်ကြရနေမယ်ဆယ်တရည်နေမှာရံတိုက်ခံနေရှင်ပြီးတော့အမယ်ပြဿနာတစ်မျိုးဖြစ်ရှင်းရနေမယ်ဆယ်သုံးရည်နေမှာအရာရာအောင်မြင်ခြင်းနဲ့တိုးတက်ခြင်းကံနဲ့ညီမချင်းအောင်မြင်ခြင်းတွေကိုရနေမယ်14ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးတော့ဘဝတိုးတက်ခြင်းရဲ့ကောင်းသောအကျိုးဆက်ကိုဖန်တီးနိုင်ပြီ။တနင်္ဂနွေနေ့တောက်ကြံနေ့စနေနေ့ဝေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာကြာသာပတိနေ့ဝေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်။5ရက်နေ့မှာသကဘောရက်နဲ့တိုက်ဆိုင်တယ်။အသွာလန်နေ့တိုက်ပြူးဆက်ရမယ်။အဓိကအရှင်းမြောက်ရကုန်တည်သွားစေမည်ဖြစ်တတ်တယ်။မနေ့ခရိုင်ခွဲနဲ့9နိုင်တွင်တတိထား73ရက်နေ့မဟာယကျမ်းနဲ့တိုက်ဆိုင်တယ်အနောက်တောင်ရကုန်တီသွားစဉ်နေရှိတတ်တယ်မနေ့9နိုင်တဲ့10နိုင်ခွဲတွင်သွားလာနေတဲ့ယူဆက်ရနှစ်ခုကိုကနန်းနေသုံးဆွဲပါအဖြူစိမ့်ပြီးလို့ရောင်တော့ကိုသုံးပါအဖြူရောင်ပန်းပွင့်ဖျားကတ်သူပြီးအလိုရှိရဆူတောင်းရဆူတောင်းပြပါမယ်ကောင်းချင်းကံကြမ္မာနဲ့တိုးတက်ခြင်းများရဖို့အတွက်9ရက်နေ့10ရက်နေ့17ရက်နေ့တွင်နှစ်သက်ရရက်မှာကောင်းစေကောင်းစွာပြုပါကျေးဇူးတင်ပါတယ်ငင်းငွေနေပေးသူအားလုံးမင်္ဂလာပါ2024မေလ7ရက်ကနေ14ရက်နေ့တော်တွင်ကံလာအပြောင်းလဲတဲ့ဒုတက်မှုတွေရှိတယ်ရှင်ပြိုင်မှုမှမများအောင်မြင်မယ်မူလနေထားနေပုံပြည့်တဲ့ဘဝခြေနေသူ့ရောက်ရှိမယ်အတတ်ပညာတစုံတရာဒုတက်မယ်အလုံးအခွင့်အလမ်းထူးခြားစွာကောင်းမယ်ပုံမှန်နဲ့ပို့ပြီးဝေကုန်ချေချမြားမယ်7ရက်နေ့မှာအလုတ်ကြံမှန်သမျှအရှင်ပြေမှုနဲ့ကောင်းခြင်းကံတွေတိုးတက်ခြင်းတွေကိုကြုံမယ်။ကိုယ့်ရဲ့နေ့မှာယံပတိဘက်ကတွေနဲ့ချိတ်တိုက်တွေ့တတ်တယ်။အသွာလာနေထိုင်ကိုလည်းယူဆရမယ်။
နောက်တောင်ရက်ကိုဥတည်သွားစေအနည်းရှိတတ်တယ်အရှိတောင်ရက်မှာလည်းပြဿနာခက်ခဲတွေနဲ့ထိတ်သက်ရင်ဆိုင်စရာကြုံမယ်မနေ့ခုနှစ်နိုင်ခွဲနဲ့၉နိုင်ကြာဆက်တိုက်၉နိုင်နဲ့၁၀နိုင်ခွဲကြာကာလတွေကိုအတိုက်ခံတွေပြဿနာတွေသွားမှုတွေတဲ့အနေထားဖြင့်သတ်မှတ်တယ်ဆယ်ရက်နေ့မှာတော့ထူးခြားတဲ့ပြောင်းလဲနဲ့တိုးတက်မှုတွေရှိလာတယ်အရာရာကောင်းသောအနေထားနဲ့ပြန်လန်းပေါ်မယ်မိကောင်းဆွေကောင်းထောက်ပြရမယ်ဆက်တည့်ရက်နေ့မှာဥတီချက်ပြောင်းပြီးလောကီချင်းရဲ့ကောင်းသောအကျိုးဆက်နဲ့ကံမြတ်ပါမယ်မူလစီစဉ်တာနဲ့လက်တွေ့ကွာမယ်ဒါပေမဲ့အလုံးစုံဆင်ပြေသွားမယ်ဆက်နေ့ရက်နေ့ကတော့အရာရာဆင်ပြေခြင်းကံကောင်းခြင်းနဲ့အလိုပြည့်စုံခြင်းတို့ကိုကြုံတွေ့နိုင်တဲ့အနေထားရှိပါတယ်73ရက်နေ့ကတော့အတိုက်ခံများတတ်တယ်လူ၄ယောက်လူ၈ယောက်အတူကြီးသွားခြင်းကိုရှောင်ပါအနီနဲ့တွဲဝစ်ခြင်းကိုရှောင်ပါ74ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စအကြံစီညီမချက်တွေလုံးစုံကောင်းစွာတိုးတက်ခြင်းနဲ့ရည်ရွယ်ချက်အောင်မြင်ခြင်းတွေကိုစနစ်တကျဖန်တီးကြိုးပမ်းမဲ့နေထားနဲ့တိုးတက်တဲ့ခြေနေကောင်းတွေကိုစနစ်တကျရရှိကြိုးပေးသွားမှာဖြစ်ပါတယ်။ဒီကာလအတွင်းမှာမေလ9ရက်နေ့10ရက်နေ့17ရက်နေ့တွေမှာခေါင်းစည်းကောင်းလျှော်ပြုရင်ဘေးရန်ကင်းမယ်။ကောင်းသောခန့်ကျမာတွေကြာရောက်မယ်။တပတ်တာကာလအတွင်းတနင်္လာနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများဒုက္ခပေးတယ်လေကိုခေါကနန်းနေချိုးပြီးတဲ့အညိုရောင်ပြရောင်နုနှစ်ရောင်တို့ကိုဝစ်စင်သောဆွဲပြီးအတို့ရှိရာဆောင်ရွက်နိုင်ပါလေအဝါရောင်ပန်းဝင်လေးတွေဖျားကတ်လို့ပြီးအတို့ရှိရာဆူတောင်းမှာဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ Thank you.